1, 2, 2. 우와, 누구야? 그럼 스타핑 내가 조사해 봐라. 그럼 와디 두두 보면 손이 돼 보이 보노. 그럼 보면 솔루션 이제 이번 소리 소라시 봐라. 이제 이만 그럼 지로 시즌 시에 가져가 좀 네게 많이 좀 소라 봐. 어비 저 소매 소라. 그럼 얘네 보노. 뭐 리징에 배하면 뭐 그럼 사게 뭐 그럼 워밤업 아메 놓고 봐라. 워밤업 가 뭐 팀에 놓든 봐라. 워밤업 소라 봐라 소시 그럼 뒤부 리징에 네네 놓다 봐. 와. 哇哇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 哇
နေတဲ့မူးကြီးကျင်နေလို့ဆိုလို facility ပေးနေအောင်ကျွန်တော်ကြိုးစားတာပေါ့နော်ဒါမှမဟုတ်ကျွန်တော်ပေးနေတော့လေထားပြီပေါ့နော်ဇင်းလုံးနဲ့တက်တာလည်းလူကန်းစားလို့ဆိုတော့ဆော့လို့ရတဲ့လေထားပြီလောက်ဒီပေါ့နော်အဲ့လိုတွားနေတာပေါ့အဓိကကတော့ဟိုဘယ်တော့ပတ်စံအဓိကမဟုတ်ပါဘူးဟိုကကျွန်တော်တို့ relationship အဓိကလူတွေရဲ့လူတိုင်းလူတိုင်းမှာကိုယ့်ဘာကိုပုံစံကိုယ် stress တွေရှိတယ်အဲ့ stress တွေကိုကျွန်တော်ဖြေကောက်ဖို့အတွက်ကိုဂျင်းမလာပြီးအချိန်ကုန်လေးရှိရချို့လူတိုင်းလူတွေကချို့ကြတော့လည်းပဲဟိုကခဏကိုထကြည့်လို့ရှိရင်ချို့ကြတော့လည်းဝိတ်ကြကြည့်လို့ရှိရင်ချို့ကြတော့လည်းကျမ်းမာရေးရရှိတယ်ရောဖြစ်လာဆော့တဲ့အခါမှာကျွန်တော်တို့ကဒီဂျင်းလာတယ်ဆိုလို့ရှိရင်ပျော်တာမျိုးကျွန်တော်တို့ကဖြစ်စီချင်တာပေါ့နော်အဓိကတော့ပျော်ချင်တာပျော်စရာကောင်းတဲ့နေရာတစ်ခုလို့နော်အဓိကချင်တာ shit what you mean ပြောင်းလဲမှုကိုကြည့်ပြီးတော့များအားကြတယ်ရောက်လာပြီးတော့ကျွန်တော်အခုရောက်လာတာဒီကျွန်တော်နှစ်လပဲရှိပါတယ်နှစ်လအတွင်းမှာကျွန်တော်အများကြီးကိုကျင်းနေပါတယ်ဒီဖက်မို့လို့ကတနေ့နောက်လူတွေရှိတယ်တချို့ကရက်ကူးရေးတွေနဲ့မအားကြတာလည်းလားကျွန်တော်တခြားအဖွဲ့တွေရှိပါသေးတယ်ကျွန်တော်တို့ရှိမှာအကုန်မှန်တယ်တိတ်မမှန်တာဆိုလို့ဒီကလေးလေးတယောက်ပဲရှိတယ်ကျွန်တော်တို့ကသူ့အမြဲတမ်း6ပင်5လို့ခေါ်တာပေါ့အဲ့လိုမျိုးအဲ့မတူရတော့ဒီလာ join ပြတဲ့ဟာလေသူပြောပြနေတယ်เนาะမမငယ်ပြောတော့အိမ်ဆိုရင်မင်းဒီရန်ကုန်မြို့မှာဂျင်းနေကုန်ပြီလားလို့အဲ့လိုအပြောခံအဲ့လိုပတ်စော်မှာအဲ့လိုပတ်စော်ရဲ့အဲ့ကိုထူအောင်နေကျွန်တော်အိမ်မှာဂျင်းတစ်ခုမှတွေ့တယ်အဲ့ကိုထူအောင်နေပြီးတော့ကျွန်တော်အဲ့လိုတွဲတွဲခေါ်တယ်တွဲစော်တယ်အဲ့လိုအိမ်ဂျင်းမှာပဲတွေ့ပြတယ်နောက်ပိုင်းကျတော့ဒီ star မှာအိမ်နဲ့နေရောဒီ star မှာပဲအကုန်လုံးပေါ့နော်စုပြီးတော့စော့ဖြစ်တယ်အလုံးစုပြီးစော့တဲ့ခါကျတော့အလေးတွေကအရင်မြတ်မနိုင်တော့ဘူးဆိုတော့ဘေးကနေပြီးတော့အားပေးတယ်အဲ့လိုဝိုင်းမပေးတယ်
်ပြီးချင်းခါလေးကြရင်ဟို follow တော့နေမှာတော့မသိသူနောက်လိုက်ကိုနောက်လိုက်ဆိုတော့တင်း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 သုံးလေးနိုင်ရင်ဘလို့ပြီးလို့ပြီးတော့မှတော့မသိအင်းကလည်းညိုပါလားတည့်ရတည့်ကျွန်တော်တို့6နာရီ6နာရီတော့ချိန်ကုန်ပါတယ်ဟုတ်တယ်အများဆုံးပေါ့နော်အနည်းဆုံးကကျွန်တော်3နာရီတော့9နာရီတော့နေတော့မယ်ညနေ4နာရီ5နာရီတော့ဒီရောက်နေဟုတ်တယ်ညနေပြန်10နာရီ17နာရီလဲတခါလေးတခါလေး10နာရီလောက်မှအဲရောက်တယ်ဝင်ညာလည်းညွှန်ညင်းတယ်ပါပြီပြီးကျွန်တော်တို့ဒီမှာဆိုတော့ကျွန်တော်ဆိုလို့ရှိရင်ခုနောက်ပိုင်းကတော့မျိုးမျိုးစမ်းကြည့်တာပေါ့နော်အဲ့လိုမျိုးဂျင်းလဲဆော့တယ်ပြီးလို့ရှိရင်အာလက်ဝတ်တွေထိုးတာပေါ့နော်ခုနောက်ပိုင်းလက်ဝတ်ဆိုတာကိုရိုးလည်းလက်ဝတ်ထိုးခိုင်းတယ်ပေါ့နော်အဲ့လိုမျိုးတို့ပြည့်အာဒီဘယ်လိုမျိုးစက်တဖန်စက်တော့လည်းကောင်းတယ်ပြီးလို့ရှိရင်ပညာရေးတစ်ခုအနေနဲ့လည်းကိုသင်လို့ရတယ်နောက်ခုကျတော့ဝိတ်လည်းကြားတယ်ပေါ့နော်ဟမ်ခဏကြက်ကတော့ကြော်လိုက်ကောင်းပါ။တော့ကြော်လိုက်ကောင်းပါ။ကြော်လိုက်ကမှာပါ။စကားတော့မင်းပြောနေ။ဗာဗာပဲ let's get it come on ။ပီတာသားတော့အင်းနေတာကောင်းပါ။ဒီပေါ်ကိုပြန်လို့ရတယ်။ပြန်ကြတယ်သားမလာဆော့ပါရန်ကိုကောင်းပါတယ်ခုနကပြောလို့ကိုထူအောင်ကဒါအဲ့လိုမျိုးအကုန်လုံးကိုတေချာလဲ train ပေးတယ်ဟုတ်တယ်သူက train train တာမှသူကဟိုဆော့ရဲအာပါမဟုတ်နော်ဆော့ပြီးဆိုစားလာတာ train ပေးတာအကုန်လုံးလိုက် train ပေးတာဘလို့စားလို့ပြီးတာတွေလို့ချက်လိုက်ကြည့်လို့နေအဲ့လိုနေ train တယ်ဆိုတာအကုန်လုံး view site တယ်တေချာ train ပေးတယ်ပြီးသွားရင်မုန့်လိုက်ကြွေးသေးတယ်မုန့်လိုက်ကြွေးသေးတယ်ဒီလောက်ကောင်းနေတယ်ဘာမှရှာမလဲဆိုတာကောင်းလားမကောင်းလားသိရအားလုံးဟိုဘယ်လီဆုရိုက်တဲ့အချိန်လေးလာကြည့်လိုက်